Python programming ko yeja tonya re kha ma data science tamari paw no mya daw a phi chuma ko rai ma ga de a ma li o pyo pya yin ne di video le ga di a ma ko lai lou mi ni ja de lu ri shi lo shin yin pyin nan aw lo pyo pya da phit par de so ro python ko install lo pho twet so lo shi yin di ma python.org paw no website shi par de a ni website ko twa chi me so lo shi yin twin lo ya par de aw di ni ma adika pyo chin na ga Bema atom pumalepo no, look at Mishima atom pumala, clama atom pumalapo. Ro, the look at Mishima where atom pura will be clama, atom pura will be two yebo editor plafon in Yashi epono, or atomia rariga, or pancha shime, business shime, Jupiter shime, Coca Cola shime pono, or the working environment stima atomia jar. Tabi me, chanu chanari go, but mazosa be your tene kama. Lure platform of Valley Solution, cloud platform, or don't you rap or no? Ero, there's more of Google Cool Lab. Ero, Jupiter, ne, Google, ne, bound video, Python, ne, bound like video, talk hard, the platform, leap or no, Google Cool Lab platform, lega, Yanluere. Yanluere is Reca Jaro, Miado Api, the ten anything, ne, Kamajangure, Tahu, diga, don't you get it or no, don't you pick it. But if you lazy raw, Duga, the Kulako, don't you mess with Bama in Solo Siam Lobu, do a Google account of Kushiane, Wimpidoma, in Solo, sorry, sub ranch do yare, Palabrima, in Strom Lopene, no? Lure, don't you are a simple depo, no? Uban sauce lap chit depo. Tapi me, tuba petanali di shire, no? Petanali di shire. Palais uloche. Classroom friendly, pipi me, dikereke application to kuni ne, develop lode kajaro, nenele challenge pilare, no? Nenele challenge shite, kakere shire. Raule, joy industry ega, di, lunge engineering ne, dwebi lolo lai de kama, popiro drita milare, through a feedback di ule, jayare, dweja mulu, na biting enzari maro, kukakule te sai, the local machine map or no, twin bido, a don't people, jump on narrow to the pit, I don't pit bar. The jump low, debris low, dalio, you will be low baby dabba. Ero, debris low people are loss of bidet, the industrial machine, a lumen, the malumen engineer, you let you to mar, debris ali, pure jamar. Ero hobby, nego traditionally, Coca-Cola, beset on yam, best way, jump on narrow to car, luebare, but the nam shibabu, a queer drive go to ally, pitalo shi. La mau ne Google ko tweli me Google ko battery o me tweli bu solution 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 de ei ma connect mau applications ra shi de ma Google ko sha sha bi install lo lai lo shi sa bi ro atong pyu lo ya bi bo no Google ko sa atong pyu me so yin ko wa ko ye tat san ya san se ma sa sa yai data shi bi ro run lai yom me da so ye alon lo twa bi damme di ne adika pyo chin na video ga ko ye global machine paw ma twin ne ha ne patat pi ro pyo chin na phit par de aro di installation lout de process ko pyo de kha ma lu nge lou ni ja paw no software development line ne ma shi ni de lu nge ri atwet ja ro ayan lwe de paw no ayan lwe de so ra ga okay di ma website shi de www.python.org shi de website ko twa lai download lou install lou lai paw no download python ko download lou me install lou me paw so tapi me dima ba 3 tha mi le so lo chang chang na ri ba ma ja ro tacho khu ma sa pi a tong pyu le khle ri le the ma ja ro ba shi ni le so yin a khe khe shi le paw no blue install lo wa mi le so lo te cha ma ti be phit ni da au twi ya de so lo da le o di ni ne ne le po pi lo pyo pya chin ma de tapi me software developer ti au ni ne da mwe software engineering fee computer science fee ko sit win sa de lu nge ri a ni ne the installation is set up de lo de kha ma internet ပေါ်မှာ share ဖတ်ပါ internet ပေါ်မှာလေးလာကြည့်ပြီးတော့မကိုယ့်ရဲ့ set မှာလုပ်ပါဘာလို့လဲဆိုတော့ local machine computer တစ်လုံးနဲ့တစ်လုံးtwin ထားတဲ့ software တွေမတူဘူးเนาะသူရဲ့ environment တွေမတူဘူးဒါကြောင့်မလို့ video တစ်ခုကိုလုပ်တဲ့အခါမှာဒီ video ဒီအကြမ်းမြင်ပဲဖြစ်နေလိမ့်မယ်တက်ဆိုင်ရာကိုယ့် computer နဲ့ကိုယ်ကြုံရတဲ့ error တွေကို share ပြီးတော့
မှားရှာတတ်ဖို့ကလည်းအရေးကြီးပါတယ်ခုခေတ်ကြီးမှာပို့ပြီးတော့အရေးကြီးသေးတယ်ပေါ့နော်ဘာလို့လဲဆိုတော့ရှာနိုင်လို့ရှိရင်အချက်လက်တွေအကုန်လုံးရှိနေလို့အဲ့တော့ဒီဗီဒီယိုကတော့ဥပမာတစ်ခုအနေနဲ့ပြောပြချင်တာပေါ့ဘလို့ဥပမာလဲဆိုတော့ကိုယ့်ရဲ့ကွန်ပျူတာထဲမှာလုံးဝ Python install မလုပ်ထားသောကွန်ပျူတာကိုလုံးဝ fresh ပေါ့နော်လုံးဝ Python မရှိနေတဲ့ကွန်ပျူတာကိုအာတွင်းတဲ့ပုံစံကိုပြချင်တာပါအဲ့တော့ဒီကွန်ပျူတာထဲမှာ Python ရှိနေလားမရှိနေလားဆိုတာကိုပထမဦးဆုံးဘယ်လိုစစ်လို့ရလဲဆိုတော့ဒီ command prompt ပေါ့နော်ဒါ window ကိုအသုံးပြုပြီးဥပမာပေးထားတာပါအဲ့တော့ command prompt window မှာဆိုလို့ရှိရင် command prompt ကနေပြီးတော့မှ Python version ကိုစစ်လို့ရတယ်အဲ့တော့ Python version ကိုစစ်လိုက်လို့ကွန်ပျူတာထဲမှာ Python မရှိဘူးဆိုရင်ဒါစပြီး installation သွားမဲ့ပုံစံပြောတာပါเนาะအဲ့တော့ဒီလိုမျိုးရိုက်ရှာလိုက်ပြီးတော့ Python မရှိနေဘူးဆိုတာစက်ထဲမှာတကယ်သွင်းမထားလို့ဖြစ်နိုင်တယ်လို့ကွန်ပျူတာပေါ့အာဒီကိုရီလွယ်လွယ်ပြောရလို့ရှင် operating system လို့တို့ OS လို့ပြောရတဲ့ဟာပေါ့เนาะတင်ထားတဲ့ Windows 10လား Windows 8ဒီ Windows ကနေပြီးတော့ဒီမှာသွင်းထားတဲ့ Python ကိုမသိနေတာလည်းဖြစ်နိုင်တယ်ကဲဘာဖြစ်ပါဒါ Python ကိုအာသွင်းထားတာမရှိဘူးလို့ပဲယူဆပြီးတော့ဒီဗီဒီယိုလေးကိုဆက်သွားပါမယ်အဲ့တော့ Python twin ထားတာမရှိခဲ့ဘူးဆိုလို့ရှိရင်ပထမဆုံးအဲ python.org ကိုတွားပါတွားပြီးတဲ့အခါမှာအဲ python ရဲ့အဲ version ကို download လုပ်ပါဒီ video မှာတော့နောက်ဆုံး latest version ပေါ့နော်အခုနောက်ဆုံးထွက်ထားတဲ့အဲ12နော် point 12ကိုတွင်ပြမှာဖြစ်တယ်နော်အဲ့တော့ point 12ကိုတွင်ပြပါမယ်အဲဒါပေမဲ့နော်ဟိုတချို့ဒီတချို့application တွေတချို့ software တွေကိုရေးတဲ့အခါမှာတချို့ library တွေက 3.12 နဲ့ ready မဖြစ်တာ match မဖြစ်နေတာမျိုးလည်းဖြစ်နိုင်တယ်ပေါ့เนาะဒါပေမဲ့ထားပါတော့အခုလောဆယ်တော့ဒီ latest version ကိုပဲတွဲ set ထဲမှာစပြီးတော့တွင်ကြည့်ရအောင်လွဲပါတယ် download လုပ်လိုက်တယ် click နှိပ်လိုက်တယ်ပေါ့ software ကိုတွင်လိုက်တယ်အဲ့တော့အများဆုံးမှားတတ်တဲ့အမှားလေးတစ်ခုကပါလဲဆို software တစ်ခုကိုတွင်းပြီဆိုရင် internet ကနေ click ဆို download လုပ်လိုက်တယ် EAC file ကြာလာတာပဲဖြစ်ဖြစ်ဟဲ့လား installation file ကြာလာပြီဆိုတာနဲ့ install ဆိုတက်နှိပ်လိုက်တယ်တေချာမဖတ်တော့ဘူး default setting နဲ့ပဲသွားတာမျိုးပေါ့နော်ဆိုတော့အဲ့ဒါမျိုးကိုမလုပ်ပါနဲ့အဲ့တော့ကိုက develop ဒီ software တွေ computer တွေနဲ့အဲလုပ်ကြိုက်နေတဲ့လူတယောက်ဆိုလို့ရှိရင် software တွေ installation လုပ်တဲ့အခါမှာဖတ်ပါစာဖတ်ပါเนาะစာဖတ်ပါအဲဘယ်လိုမျိုး path ရှိတယ်လဲဘယ်လိုမျိုးလဲဆိုရယ်သူ့ရဲ့ဒီ default နဲ့သွားတာအထက် configuration ကိုသိချနားလည်အောင်ဖတ်ပြီးတော့တွင်တာမျိုးကိုအဲလုပ်ပါဒါလေးကိုအလေးချက်ဖြစ်အောင်လုပ်ပါပေါ့เนาะအဲ့တော့အခုလောလောဆယ် UU လေးပဲ download လုပ်ပြီးတော့ software ကို install တွင်လိုက်တဲ့အနေအထားကိုပြပြပါကိုဒီတိုင်းတွင်းလိုက်တယ်ပေါ့နော်ဒီတိုင်းတွင်းလိုက်တဲ့အခါမှာတွင်းပြီးသွားပြီโอเคအဆင်ပြေသွားပြီဆိုလို့ရှိရင်တစ်ခေါက်ပြန်ပြီးတော့စစ်ကြည့်တယ်စစ်ကြည့်တော့လည်းအပိုက်တော့မရှိဘူးเนาะအဲ့တော့ဒီမှာသိပြီเนาะ software ကတွင်းလိုက်ပြီးသွားပြီကွန်ပျူတာထဲမှာရောက်နေပြီဘာဖြစ်လို့ဒီဟာနေရှာတဲ့အခါမှာပိုက်တော့မသိနေတာလဲဘာကြောင့်မသိနေတာလဲဆိုလို့ရှိရင်ဒီ python ရဲ့sorry ကွန်ပျူတာရဲ့ OS ပေါ့နော် operating system ကဘယ် python တွင်းထားရဲဆိုတာမသိနေတာအဲ့တော့အနာကိုသိဖို့အတွက်ဆိုလို့ရှိရင်ဒီ Python ဒီဒီကွန်ပျူတာထဲမှာရှိပါတယ်ဘယ်နေရာမှာရှိပါတယ်ဆိုတာကို OS ကိုပြောပြဖို့လိုတယ်အဲ့တော့ဒီမှာကြုံလို့ပြောပြရရင် software တွေလို့ပြောတဲ့အခါမှာကွန်ပျူတာကိုပြောတဲ့အခါမှာနှစ်ပိုင်းခွဲမြင်မှာတစ်ပိုင်းကကိုယ့်ရဲ့အသက်ပေါ့ core software လို့ခေါ်တဲ့ကွန်ပျူတာကိုအလုပ်လုပ်နေအောင်ပေးနိုင်တဲ့ operating system ဒါက OS Windows လို့ခေါ်တဲ့ဟာတွေเนาะဒါ Windows ကွန်ပျူတာကိုပဲညွှန်ပြီးပြောနေလို့เนาะ Mac ကတော့ Mac ရှိတာပေါ့တစ်ဖက်ကကြတော့ထပ်ပြီးတော့ဖြည့်တဲ့ဟာတွေเนาะထပ်ပြီးတော့ဖြည့်တဲ့ဟာတွေအဲ့တော့အစားအသောက်နဲ့ပြောမယ်ဆိုရင်တခုကထမင်းပေါ့ OS ကဟင်းနေပေါ့เนาะဖြည့်တဲ့ဟာတွေအဲ့တော့ဖြည့်တဲ့ဟာတွေကကို twin နဲ့ software တွေ Python လို့လို့ software တွေဆိုတော့ဒီ Python software ကိုဒီပင်မ OS ကနေသိဖို့အတွက်မလုပ်ပြရမလဲဆိုတော့ environmental setup environment setup လုပ်ပြရမယ်အဲ့တော့အဲ့လိုလုပ်တဲ့အခါမှာ manually လုပ်လို့ရပါတယ်တွင်ပြီးသွားတဲ့အချိန်ကြမှာเนาะအဲ့တော့အဲ့ဒီမှာ manually လုပ်တာကိုမပြောပြတော့ဘဲနဲ့အခုဒီနေရာမှာ software တစ်ခုကို install လုပ်တဲ့အခါမှာသတိထားဖို့အချက်လေးကိုပြောချင်တာပါအဲ့တော့ software ကို download လိုက်တယ် download လိုက်ပြီးတော့ install လုပ်တဲ့အခါမှာဒီ page ကိုရောက်သွားတဲ့အခါမှာတွေ့လိမ့်မယ်ဂျာထဲမှာ instruction တွေမပါအောင်เนาะဒီ page က install လုပ်လိုက်တဲ့နဲ့ပြီးသွားမှာဒီမှာတွေ့လိမ့်မယ် install now တစ်ခုရှိတယ် customize installation ရှိတယ်အဲ့တော့ install now ကိုနှိပ်လိုက်ပြီးတော့အဲတွားလိုက်ပြီဆိုရင်ခုနကလိုမျိုး puff ကအော်တိုမထည့်တော့ဘယ်ဟာလေးကိုနှိပ်ထားမှလဲဆိုတော့အောက်ဆုံးမှာအခုဒီမှာအပြာရောင် square box လေးတွေ့လိမ့်မယ် @python.exe2 path environment path တဲ့ကိုဒီ python ကိုထည့်ပေးပါဆိုတော့
အမှန်ချက်လေးပေါ့နော်ဒီ square လေးကိုအမှန်ချစ်ထားခဲ့မှသာလေ path တဲ့ကိုရောက်သွားပြီးတော့ os ကနေပြီးတော့မှ python တွန်းလိုက်တွင်းထားလိုက်ပြီးဆိုတာကိုသိမှာဖြစ်တယ်အဲ့တော့တကယ်လို့အဲ့ဒီနီးနဲ့ install လုပ်ခဲ့မယ်ဆိုလို့ရှိရင်တော့အဲဒီတစ်ခါ command prompt ကနေ environment path ကိုစစ်ကြည့်လိုက်တဲ့အခါဆိုလို့ရှိရင် python ရဲ့ version က computer ထဲမှာရှိနေပြီဆိုတာကိုတွေ့ရလိမ့်မယ်အဲ့တော့လက်ရှိ version တွင်းထားတာဒီ 3.12.1 ဖြစ်ပါတယ်ဟုတ်ပြီဆက်တယ်လို့ python ရောက်သွားပြီရောက်သွားပြီဆိုလို့ချင်းဒီ python ကိုအဲရေးတော့မယ်ပေါ့နော် program စရေးတော့မယ်စရေးတော့မယ်ဆိုတော့ကိုယ့်အတွက်ဒီ editor တခုလူလာပြီပေါ့နော်အဲ့တော့ဒီစရေးတယ်ဆို microsoft word editor နဲ့ရေးလို့ရတယ်လို့တခြား notepad နဲ့ရေးမယ် wordpad နဲ့ရေးမယ်အလား win edit နဲ့ရေးမယ်စသဖြင့်ရေးလို့ရတဲ့ software တွေအများကြီးရှိတယ်လို့ပဲ python programming ကိုရေးတဲ့အခါမှာလည်းဒီ editor window တွေအမျိုးကြီးမျိုးရှိတယ်ပေါ့နော်အဲ့တော့ကိုယ်ကြိုက်တဲ့ editor ကိုအသုံးပြုပါအဲ့တော့အသုံးပြုတဲ့အခါမှာအဲ command ဖြစ်တာနှစ်မျိုးရှိတယ် python ကိုလည်းသုံးကြတယ်လို့ visual studio code ကိုလည်းသုံးကြတယ်ပေါ့နော်အခုနောက်ပိုင်းမှာတော့ vs code ကိုတော်တော်လေးသုံးလာဖြစ်တယ်သုံးလာကြတာဖြစ်တဲ့အတွက်အဲ visual studio code ကိုအသုံးပြုပြုံးမှုနဲ့ပတ်သက်ပြီးတော့ပြောပြခြင်းတယ်အဲ့တော့ visual studio code ကိုသုံးတော့မယ်ဆိုရင်ပထမအဦးဆုံးက python သွင်းပြီးသွားပြီသွင်းပြီးသွားလို့ရှိရင်ဘာလုပ်ရမလဲဆိုလို့ရှိရင် visual studio ကို computer ထဲမှာ download ထည့်ပြီးတော့ install လုပ်ရပါမယ်အဲ့တော့အဲ့ဒီလို install လုပ်ဖို့ဆိုလို့ရှိရင်ဒီမှာ link လေးပေးထားပါတယ် code.visualstudio.com ကိုသွားပြီးတော့လို့ရှိရင်အဲ့ဒီမှာ instruction အသေးစိတ်ပါတယ်စာလေးကိုတေချာဖတ်ပြီးတော့တွင်မယ်ဆိုရင်တွင်လို့လွယ်ပါတယ်เนาะအဲ့တော့အဲ့ဒီမှာ software ကို download လုပ်မယ် download လုပ်ပြီးတော့ install လုပ်လို့ရပါတယ်เนาะအဲ့လို install လုပ်ပြီးသွားတဲ့အခါမှာခုန python တွင်ပြီးသွားပြီး visual studio ကိုတွင်ပြီးသွားပြီးဆိုနောက်တစ်ခုတွင်ရမှာကဘာလဲဆိုရင် python extensionVisual Studio Code Python extension for Visual Studio Code ဆိုတဲ့ extension လေးတစ်ခုထပ်ပြီးတော့တွင်ပြရပါမယ်။အဲ့ဒီသုံးခုတွင်ပြီးသွားပြီဆိုလို့ရှိရင်တော့ program စရေးလို့ရသွားပြီပေါ့နော်။အဲ့တော့အခုမှစရေးမဲ့လူတွေအတွက် Visual Studio Code ကိုညွှန်းချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့သူက extension တွေအများကြီးရှိပြီးတော့လုံးလို့ရတာတွေလည်းအများကြီးရှိပါတယ်။ပို့ပြီးတော့ ease ဖြစ်တယ်ပေါ့ convenient အရင်ဖြစ်စေတဲ့အတွက်ကြောင့်မလို့ပါ။ဒါကြောင့်မလို့အဲဒီ business review code ကလေးကိုအသုံးပြုတာကိုတိုက်တွန်းခြင်းနဲ့ပေါ့နော်အဲ့တော့နောက်တစ်ခု program တွေရေးကြတဲ့အခါမှာ industry ရဲ့လူတွေပြောတဲ့အခါမှာတော်တော်များများသုံးကြတယ် budget environment နဲ့သုံးတဲ့ဟာကိုကြားဖို့ကြပါလိမ့်မယ်နော်အဲ့တော့ virtual environment ဆိုတာဘာလဲဆိုတော့ခုနက OS ရဲ့ environment တွေကိုထည့်လိုက်တယ်မလား python ကိုတည်သွားအောင်အဲ့တော့အဲ့ဒီလိုထည့်လိုက်တယ်လို့ပဲဒီ environment လေးတွေပေါ့ဒီတဲ့ project လေးတစ်ခုချင်းတစ်ခုချင်းစီအတွက်ဒီနဲ့ environment လေးတစ်ခုချင်းတိစောက်ပါ။ဘာကြောင့်လို့တိစောက်တာလဲဆိုတော့ဘာကြောင့် budget environment ကိုတိစောက်ဖို့လိုတယ်လဲလို့ပြောလို့ရှိရင်python နဲ့ရေးတဲ့အခါမှာ project တစ်ခုလည်းလုပ်မှာမဟုတ်ဘူးလေ။ project တွေအများကြီးရေးကြမှာ။အဲ့တော့ project တစ်ခုနဲ့တစ်ခုနဲ့ဟဲ့လားဥပမာဆိုပါဆို project A မှာ python version အခု 3.12 နဲ့အလုပ်လုပ်လို့ရတယ်ဒါပေမဲ့ project B ကိုလုပ်တဲ့အခါမှာ version 3.12 ကိုသုံးလို့မရဘူး။version name မှာအဆင်ပြေနေမယ်။ဟုတ်ပြီနော်။အဲ့တော့ဆိုရင်ဒီတကယ်လို့ဒီ project B ကိုလုပ်တဲ့အချိန်မှာ version ကိုနှိမ့်ချလိုက်ရင် version A ကိုသွားပြီးတော့ impact ဖြစ်သွားမှာပေါ့။အဲ့တော့အဲ့ဒီလိုမဖြစ်ရအောင်ဒီတကယ် industry မှာအလုပ်လုပ်ကြတဲ့အခါမှာဆိုလို့ရှိရင်သူကဘာလဲလေလုပ်ကြလဲဆိုတော့ project ချင်းတစ်ခုချင်းတစ်ခုချင်းစီရဲ့အတွက် virtual environment တစ်ခုပြီးတစ်ခုချင်းစီတည်ဆောက်ကြတာပေါ့နော်တည်ဆောက်ကြလေးရှိပါတယ်အဲ့တော့ဟုတ်ပြီเนาะ virtual environment ကိုဘယ်လိုအဲသဘောတရားပေါ့နော်သဘောတရားကိုအခုသိတယ်ဆိုလို့ရှိရင်အဲနောက်ထပ်တစ်စက် virtual environment သိသွားပြီဆိုရင်ဘယ်လိုမျိုးတည်ဆောက်မလဲဆိုတာကိုပြပြမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာ python version ကိုပဲဥပမာပေးလို့ python version တခုတည်းကိုလုံးလို့မရတာမဟုတ်ပါဘူး virtual environment တခုတိစောက်ထားတဲ့အတွက်ကြောင့်မလို့ကိုသုံးတဲ့ library တွေเนาะဒီ project အတွက်သုံးတဲ့ library ဒီ project B အတွက်သုံးတဲ့ library တခုနဲ့တခုမတူလို့ရသွားတယ်เนาะအဆင်ပြေသွားတယ်ပေါ့เนาะဆိုတော့ဒါတွေအတွက်လည်းအကျိုးရှိပါတယ်အဲ့တော့ဒီ virtual environment နဲ့ပတ်သက်ပြီးတော့သိချင်တယ်ဆိုရင်ဒီ video လေးเนาะအခုဒီမှာပေးထားတဲ့ video လေး complete guide to python virtual environment ဆိုတဲ့ video လေးထဲမှာအကုန်ပါတယ်နော်တေချာလေးသူ့ဗီဒီယိုလေးကိုနားထောင်ကြည့်ပါအရင်ကောင်းပါတယ်အဲ့တော့ဒီအကြုံကြိုက်လို့ပြောရလို့ရှိရင်အချက်လက်ကိုဘယ်လိုရှာရမလဲဆိုတာသိဖို့ပဲလိုပါတယ်ခုခေတ်ကြီးမာလေးအဲ့တော့ဗီဒီယိုတူတိုရီယယ်ခေါင်းနေလည်းအများကြီးရှိတယ်ကိုကမှန်တဲ့ဗီဒီယိုတစ်ခုကိုအာတကယ်ကိုအတွက်သုံးဝင်တဲ့ဗီဒီယိုကိုမှတ်မှတ်ကန်ကန်ရှာပြီးတဖို့ပဲလိုတာပါဟုတ်ပြီဘာကျွေး environment ကိုနားလည်သွားပြီဆိုလို့ရှိရင် visual studio မှာဘယ်လိုတည်ဆောက်မလဲဆိုတာကိုကြည့်မယ်เนาะအဲ့တော့ visual studio မှာပထမဆုံးကို project တစ်ခုစရေးလိုက်တော့မယ်ပေါ့အဲ့တော့ project တစ်ခုစရေးလိုက်တော့မယ်ဆိုတော့ဒါဆိုရင်ကိုကကိုလုံးလုံးမဲ့အဲနေရာမှာ folder တစ်ခုစောက်လိုက်
A4 ra de ma ko virtual environment ko sa pi lo ti sao ma po a lo hope bi virtual environment ti sao pho twet budget scenario ma so lo shin control shift p po no nei lai me so lo shin command plus tet la lai me tet la de kha ma ko virtual environment blu ti sao mle create environment so pi lo yai the lai lo shin di ma na myo twet la lai me conda environment ko tong ne lu twet le conda shi de lo vmv le shi de Dimaro conda mutomu VNV bono virtual environment go be VNV so re command atong pyu pi lo di virtual environment ko ti saung me na aro a hobi VNV yo yui lai lo shin interpreter tet la le me aro ai ma interpreter ya ba le so python version mi myo ni tet la da be python version ko atong pyu mle da di set the ma python version a mya yi twin tha lo အဲ့လိုမဟုတ်ဘူး Python version ကတစ်ခုပဲတွင်ထားရည်စနေမှာနှစ်ခုပဲတွင်ထားဆိုရွေးချယ်မှုကနှစ်ခုဖြစ်မှာပေါ့အဲ့တော့မကိုကြိုက်တဲ့အဲ Python version ကိုရွေးပေါ့နော်ကိုရဲ့ဒီ project အတွက်အဆင်ပြေမယ် Python version ကိုရွေးလိုက်တယ်ဆိုလို့ရှိရင်ဒီမှာစပြီးတော့ Python program စရေးလို့ရပြီအဲ့တော့ Python program စရေးဖို့အတွက်ဆိုလဲလွယ်လွယ်လေးပဲ file တစ်ခုကိုယူလိုက်မယ် file တစ်ခုကိုယူတဲ့အခါမှာ file ဒီအာ default ပေါ့နော်ဟိုအများဆုံးအဖြစ်ပိုင်ချန်တို့ဘာလို့သုံးလဲဆိုလို့ရှင်တော့ .py နဲ့ရေးလေးရှိတယ်အဲအဲ့လိုမဟုတ်ဘူးအမ် notebook ဘက်ကိုသွားတာတဲ့လူ Google ကိုလက်တို့ဘာလို့နေလဲဆိုလို့ရှင်တော့ .mpynb ကိုရေးလိမ့်မယ်ကျွန်တော်ကိုယ်တိုင်လည်းအရင်တော့ဆို .mpynb ကိုရေးတာရှိတယ် .py အောင်ရေးတာရှိတယ်ပေါ့နော်အဲ့တော့ project တွေဒီလို run ကျင်တဲ့ဟိုrun ကျင်တဲ့ခါမျိုးမှာတချို့ industrial project တွေနဲ့လုပ်လုပ်တဲ့ခါမျိုးမှာ .py နဲ့ရေးတာတွေရှိတယ်။တချို့ကျောင်းသားတွေကိုတင်တဲ့ခါမှာ Google ကိုလည်းမှာလဲ share ရင်းနဲ့အသုံးပြုတဲ့ခါကျတော့ mpynb နဲ့ရေးတာလည်းရှိတယ်ပေါ့နော် extension กว่าတော့ file ရဲ့ဒီအမျိုးအစားกว่าတော့ပြီးမဲ့သဘောတရားကအတူတူပါပဲเนาะဆိုတော့ဒီလိုမျိုးရေးလို့ရပါတယ်အဲ့တော့ဒီနေ့ဒီ video လေးကိုလုတ်ဖြစ်ရတဲ့အကြောင်းရင်းကအာကိုယ့်ရဲ့ computer local computer ထဲမှာဘလို installation လုပ်မလဲဆိုတော့နည်းနည်းလေးအသေးစိတ်ပြပြတာဖြစ်ပါတယ်အထူးသဖြင့် Visual Studio Code ကိုအသုံးပြုပြီးရေးမဲ့ကျောင်းသားတွေအတွက်ရေးလို့ရအောင်အသေးစိတ်ပြပြပေးတာဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်